โอเคป่ะอารมณ์แม่มิงลาป่ะมาจากเกณฑ์เฉยมาปรีซาเบกกันเองซาเบตัววินจาแม่มิวติชาตังเงินเจ้าไม่สวยนี่ก็มาหนมาอยากเนี่ยอีกคู่เจ้าเด็กบ้าลงมาพี่ป้อนนี่เลยคนน่าบาร์สคบไปไหนจริงโอ้ก้าวเวทเทนชั่นนี่ละกาลาพิจารณาเจ้าตังเงินเจ้าหนุ่ยเลยไม่มีตัวเอ็มมาแบบนี้พี่นี่แม่ลูกอยู่สาวอะไรถ้าเจ้าซาปีลีละพี่จะเฉยเลยตัวโตกูยันนี่แม่ลูกอยู่สาวอะไรเอ๊ะสุลิเซ่จังรัวลงงานกูมองเห็นแก่มาเด็กแก่กูดี
ဖြစ်ပညာရေးလောကလည်းဝင်ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကနိုင်ငံသားတိုင်းတည်တည်နဲ့နိုင်ငံဝန်ထမ်းတိုင်းတည်တည်နဲ့ပညာရေးဝန်ထမ်းတိုင်းတည်တည်နဲ့ဥပဒေချုပ်ကိုပြပြကျင်တာပါ အဲ့ဒါလေပထမဆုံးအနေနဲ့ပြပြကျင်တာကတော့နိုင်ငံသားတိုင်းတည်ဆိုင်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်အခြေခံဥပဒေဆိုတာထိုနိုင်ငံကရှိရှိတည်းများဥပဒေတွေရဲ့အခေါင်ချုပ်ဖြစ်တယ်ဆိုတာကိုလုံးဝမမေ့တက်ပါဘူးနိုင်ငံဝန်ထမ်းများဒီပါတီနိုင်ငံရေးနဲ့ကင်းရှင်းရမည်လို့အခြေခံဥပဒေကအတိအလင်းဖော်ပြထားတာပါ နံပါတ်1အနေနဲ့လေ့လာစေချင်တာကတော့နိုင်ငံဝန်ထမ်းဥပဒေပဲဖြစ်ပါတယ်ထိုနိုင်ငံဝန်ထမ်းဥပဒေကိုဒုတိယကြိမ်ပြင်ဆင်တဲ့ဥပဒေတိရှိနေပါပြီ ဖွဲ့စည်းပုံအခြေခံဥပဒေနဲ့တည်ဆဲဥပဒေများပါပြတ်တန်းချက်များကိုလိုက်နာခြင်းအကျင့်စာရိတ္တပြပြခြင်းနဲ့တိုက်ခါမဲ့စွာပြုမူနေထိုင်ခြင်းတို့မှရှောင်ကျဉ်ခြင်းလက်ပေးလက်ယူပြုလုပ်ခြင်းမှရှောင်ကျဉ်ခြင်းပြည်သူကိုယုံတည်လေးစားစွာဝန်ဆောင်မှုပေးခြင်းအလုပ်တည်မြဲကွင်ပညာလေ့လာစီးပူးကွင်ထူးခြားမှုစွန့်စွန့်တမန်ဆောင်ရွက်မှုတို့အတွက်ရှင်းမြင့်ခြင်းကိုခံစားကွင်စသဖြင့်ဥပဒေကပြတ
ပြင်ဆင်တဲ့ဥပဒေပဲဖြစ်ပါတယ်တို့ဥပဒေထဲမှာဆရာများသည်အမြုတအကျိုးစီးပွားကိုတိကျမှုမရှိစေဘဲလွတ်လပ်စွာတုတ်တေသနပြုခွင့်ရှိရမည်တင်ကြားရေးအရေးအတွေ့မြမစီရေးအတွေ့ပြည်တွင်းပြည်ပါတွင်ပညာဆက်လက်တည်ရွံ့အခွင့်အလမ်းရှိရမည် ဒါကမိမိနှစ်တက်ရာအကြောင်းတို့မဟုတ်ဒေတာများကိုလွတ်လပ်စွာချောက်ထားပိုင်ခွင့်ရှိရမည်။ပညာရေးအဆင့်တည်တည်တွင်ဘာတရက်အလုံးကိုတန်ဖိုးထားပြီးတင်ကြားပေးနေသောဆရာများအကြောင်းခွဲခြားခြင်းမရှိစေရေး။ဟုတ်လားဆရာဖြစ်နိုင်ရေးအတွက်စီလျော့အဆက်တော်လုပ်ငန်းများတွင်မတန်ဆွမ်းမှုကိုအကြောင်းပြု၍ခွဲခြားခြင်းမရှိစေရစသည်ဖြင့်ဒီဥပဒေကပြတ်ထန်ထားပါတယ်။ဟုတ်ကဲ့ပါ။နံပါတ်၄လေးနဲ့လေ့လာဖ
ဥပဒေများနဲ့အခြားလှုပ်ထုတ်လုပ်နည်းများအတွက်အကြံပြုခွင့်ပါဝင်ဆောင်ရွက်ခွင့်ရှိသည်ဆရာများသည်နိုင်ငံတော်နှင့်လူ့အဖွဲ့အစည်းဖွံ့ဖြိုးတိုးတက်ရေးအတွက်ကျေပြန့်သောအမြင်ရှိပြီးဒီမိုကရေစီအလေးအကျင့်ကိုမျက်နှာတွေ့ကာကွယ်စောင့်ချောက်ပေးရေးပညာတင်ကြားရာတွင်အပြုတော်ဆောင်သောဆရာကျောင်းသားဆက်ဆံရေးဖြင့်ကျောင်းသားဤရုပ်ပိုင်းစိတ်ပိုင်းဆိုင်ရာထိခိုက်မှုမရှိစေဘဲတင်ကြားပေးရ
ပါတယ်ဒါကြောင့်တို့တွေနေနဲ့ကလေးတငယ်များအပေါ်ရုပ်ပိုင်းစိတ်ပိုင်းလိမ်မိုင်းဆိုင်ရာအကျန်းဖက်ခြင်းများမပြုလုပ်မိစေရန်ဒီဥပဒေကိုအမှန်တကယ်လေ့လာထားဖို့လိုအပ်ပါတယ် โอเคပါယခုကျွန်တော်ပြပြပေးခဲ့တာကတော့ဆရာဆရာမများနေပြမိမိနဲ့တက်ဆိုင်တဲ့ဆောင်ရွက်ချက်များကိုတိရှိစေနိုင်ဖို့ဖြစ်ပါတယ်ဒီဥပဒေများတွေကနေမိမိတာဝန်ကပါလဲအခွင့်အရေးကပါလဲလုပ်ပိုင်ခွင့်ရပိုင်ခွင့်ကပါလဲလိုအပ်တဲ့အရေးအချင်းတွေကပါလဲဒီဥပဒေတွေကိုမလေးစားမလိုက်နိုင်စက္ကံရမယ်ပြစ်မှုပြစ်ဒဏ်တွေကပါလဲဆိုတာကိုကိုယ်တိုင်ကိုယ်ကြပဲလေ့လာပြီးတော့အသေးစိတ်လေ့လာစည်းလိုပ
မောင်ကမျက်ဝေပေးလိုက်တာဖြစ်ပါတယ်ခင်ဗျလူတိုင်းလူတိုင်းဥပဒေရဲ့အရှိအအဝါမှာတန်းတူညီမျှရှိကြပါစေအားလုံးပဲတက်စီကြမှာဘေးရန်ကွာစမ်းလာကိုစိတ်ငြဲကြပါစေခင်ဗျ